ပေသူပေသားတို့အားလုံးဂါဘရာပါအိနေယခိုင်တဂရိုက်ထုံးသွားရှေရှင်ကခုနိုင်တန်းစမောလာပြီးကြဆေးရဲခရိုင်းနဲ့2023ခုနိုင်ဒီဇင်ဘာလ9ရက်ကတပတိနေ့အာဂန်ဘစ်ဇစ်မီဒီယာဤညစာဘတ်တရောင်းစီစီကိုအကျွမ်းရှောင်းထည့်ညွန်တဲ့အတူကျွန်တော်ထွန်းဆောင်တို့ကပရိုပရာပီလပ်ဇော်ပါဟုတ်ပါရဲ့ကိုထွန်းဆောင်ဟောကျွမ်းပါတရားဦးနေပြီးတော့တော်တော်ဒီကားတော့ကမြအုံမျိုးမအိနေစိုက်ကော်ကြီးတိုင်ရုံတိုက်ပွေဖိလို့ဆိုင်ကော်ကြီးတက်ဖွန်၄ရောက်တီလာပြီးကငါရောက်တန်လာလို့တီဟီရပါရင်မြောင်းမှာအေနဲ့ဆိုင်ကော်ကြီးတက်ရောထီတွေးတိုက်ပွေးဖိုက်ပွားပြီးနောက်မှာဆိုင်ကော်ကြီးကမျိုးတွန်းကိုကောင်းလင်းပနာတောင်းကျစာစိုက်ဆင်းနေလို့တီဟီရပါရင်ဘူးပြီးတော့ကဒေသခံပြိုင်ပြည်ပြည်သူ၄ရောက်ကိုအကရဘတ်ဆိုင်ကော်ကြီးဖမ်းဆီးဆိုရတဲ့တော်ဒီပါအကူပါတရားဝင်နေပြပါတော်ဒီကိုလည်းတခြားလောက်ပြောပါပြပါလားဟုတ်ပါတယ်မရှောင်းညိုဒီနေ့ညစာဘက်တော့ကျွန်တော်ဘက်ကိုရောင်းဟင်းနေတယ်ပြပါတော်ဒီကတော့ခါမုံမရိုတိုက်ပွေးစိုက်သူမဆရောင်းနဲ့လန်နေခရင်ဆရောင်းကို KNU ထောက်ပြန်ပါရီကရှောင်ပရင်နဲ့ရှမ်းပရင်ဆိုင်ကော်လန်ဘေးမှာစိုက်ကုတ်စီဘုံဂရီတိုက်ခိုက်မှုကနှစ်ယောက်တိစုံပြီးကသုံးယောက်တန်ရာတိုင်းကားတွေတောင်းနဲ့ထေရူရာတောင်းနိုင်တဲ့လာအိုနိုင်ငံလက်မွန်လုပ်ငန်းကိုကမ္ဘာ့မွေနဲ့ဘရိတ်ယူနက်စကိုတာမန်လိုက်တဲ့တောင်းနီဘရောင်အောက်ကစားတောင်းနီကိုပါနောက်ထပ်ခဲ့တာပေါ်ဖေဗရီမရှောင်းညုံဘောက်ကိုရောင်းဟင်းနေတဲ့ပရင်တော်တောင်းနီကိုအယံဆုံးတစ်ခေါက်ပရိုပရာပြပါဗလောင်ဟုတ်ပါရဲ့ကိုထိုင်ကြအောင်ကျွမ်းပါတရားဝင်နေပရင်တော်တောင်းနီထေကမြောင်းအုံမျိုးမအေနဲ့စိုက်ကုတ်ကြီးတန်ရုံတိုက်ပွေဖိလို့စိုက်ကုတ်ကြီးတန်ဖွန်လျောက်တီးပြီးကငါရောက်တန်လာရဲ့တောင်ကိုအယောင်ဆုံးနေနေပေါ်ပါရှာပါရင်ဒီဇင်မာလာခါအနီကရခိုင်ပြည်မြောင်းအုံမျိုးငွေတော်ပေါတိုက်ထားနာမှာရခိုင်တက်တော်အေနဲ့အကရန်ဖက်စိုက်ကုတ်ကြီးတန်ရုံကတိုက်ပွေဖိဝါခါဆံမှာစိုက်ကုတ်ကြီးတန်ဖွန်လျောက်တီးဆုံခါပြီးကငါရောက်တန်ရခိုင်လို့ညီနာမမိတ်သုံးဖွဲကထုတ်ပြန်လိုက်ပါရင်ထုတ်ပြန်ချက်မှာအရဲသားပြည်သူတီးနေစဉ်ရဆက်ဖန်စီတက်ဖန်နေစိုက်ကုတ်ကြီးတန်ဖွန်နေနဲ့ရခိုင်တက်တော်ရောစွာမြောင်းမျိုးငွေတော်ပေါ်တိုင်ထားနာမှာထီထွေတိုက်ပွေဖိုက်ပွားခါပြီးကရန်သူဖက်ကလေးယောက်ကြားဆုံးလာပနာငရောက်တန်ရလာခါပါရင်အထိနာလာရန်သူတက်ဖူးဝော်ဒီကညစာ3နာရီခန့်မှာရော့တိုင်ထားနာကမြောင်းမျိုးထေသောလန်နဲ့ငွေဒီနဲ့ရန်သားပိုက်ခိုက်တိုက်ခဲခါလို့လေဖော်ပြထားပါရင်ရောင်ဘရောင်မောင်ပြမျိုးမေတော်တော်မှာတန်းဆွေးထားတဲ့ခမာငော့လေးစီတိုက်တန်အောင်ကမေတော်တော်နာဖျက်တန်းလလနေခဲ့တဲ့ပြည်သူတွေကိုလန်နဲ့ရှင်ဒီနဲ့အစံပရပိုက်ခိုက်နေကောမောင်ပြမျိုးတုံမုံမှတက်ဆွေးထားတဲ့စိုက်ကိုကြီးတက်ကရန်သားပြည်သူတွေကိုလမ်းထဲရှိတီနဲ့ပိုက်ခိုက်လို့ပေါတော့ဒေသခံတယောက်တီးဆုံးခါလို့လဲညီနာမမေးသုံးဖွဲကဆိုပါရင်။ရောင်နောက်အမျိုးနဲ့ကစုကိန်းတောင်းရင်တုံထက်မှတက်ဆွေးထားတဲ့ကရဖက်စိုက်ကိုကြီးတက်ကရန်သားပြည်သူတွေကိုရေရှက်ဟီပတိသမလန်နေကီနဲ့ရန်ကပိုက်ခိုက်ခါရတော့ဒလဲရှောအိုစုအလီကျွမ်ရာကလူလဲပဲမျိုးသားတယောက်ထိခိုက်တန်ရာခါလို့လဲထုတ်ပြန်ချက်ကဆိုပါရင်။အလာတူပေါတော့မျိုးတောင်းရင်ဒေသခံပြည်သူတို့နဲ့မျိုးကောအကောက်ကြီးယူနာဒေသခံတွေကိုဆဲလို့ဒုက္ခပြီးနေစိုက်ကိုစီလိုက်ကြံတီနေရခိုင်တက်တော်ရောအကမျိုးသင်းတိုက်ဝီးဆဲလက်ပြောင်းထိုင်နေပြီးကတခါတစ်ဖက်မှာလည်းပလဲဝါမျိုးနဲ့နှုံဘူးပြူဝါကွန်ကရန်သူရေးလီဂိုပိုက်ကိုလန်နဂီပိုက်ကိုဒီနဲ့ခုခံနေကြကရခိုင်တက်တော်ကဆဲလက်ထိုးဆိုင်ဆောင်တိုက်ခိုက်ခါလို့ဆိုထားပါရင်တချင်းတိမှာပေါတိုက်သူများနှိုက်ခနိုင်ဆိုင်ဆောင်ရေးဆောင်နေလာရေးလေးစစ်တရံမြောင်းနေမှာပေသူလူတို့ကိုနေစဉ်ရဆက်သတိသမပိုက်ခိုက်တိုက်ခိုက်နေရန်သူပြူဟာကွန်ကီဒီစခန်ကီစခန့်ရှိတီနဲ့မိမိရောညီတော်မမိတ်သုံးဖွဲကထမ်းမှန်ပြီးသက်ရှင်မုန်နေခါပြီးကဖက်ဘရီလွမ်းမြောင်းနေရန်သူတက်ဖွန်ဟာဒီကိုတုံးတောင်ရှာလောင်းနေပဲဒီဇင်ဘာလခေါရမွဲလေးနှိုင်းနိုင်မီနီငါစီကမကွေတဲဂန်ကိုခရေထီလောင်းမြို့နေရမျက်နီရွာဤအဟိမြောက်ဖက်မှာရခိုင်တက်တော်လူထုစိုက်ကုန်နေစိုက်ကိုစီတဲတော့၃နာရီကတိုက်ဝေးဖိုက်ပွားခါလို့လဲညီတော်မမိတ်သုံးဖွဲထုံးပြန်ချက်မှဖော်ပြထားပါရယ်ရောင်နေသူရှမ်းမြောင်းနေသားတီဘောနိုင်ခိုင်လော်ရှုနေကွမ်းခဲဆိုင်မြို့နေဒီအတွန်ကစိုက်ကိုစီတက်စခန်တချို့နဲ့မိမျိုးစိုက်ဆောင်ရေးကိုအနှောင်ရပေးနေရန်သူတက်စခန်တီကိုမရရာကိုဆန်လို့တိုက်ခိုက်လို့ဖို့ဖိတ်ကုန်အယောင်ရဲ့ဒီတက်စိုက်ဆောင်ရေးကိုတရက်တော်မှမရရတိုင်ပင်နဲ့တမ်းမထရန်သူစိုက်ဆောင်ရေးပိုင်မှန်ရန်သူအော်နေရှက်နေရာဒီကိုဆန်လို့ထိုးစိုက်ဆောင်တိုက်ခိုက်လို့ဖိတ်တယ်လို့ဖော်ပြထားပါတယ်။ရောင်ဘရောင်ဒီဇင်ဘာလခေါင်းနီကကိုကန်ဒေတာလောက်ကင်မျိုးတုံရှိရဲကွဲတော်ဖက်ခန်းကြီးစိုက်ကိုစီအခိစိုက်စခန်းတစ်ခုဖိတ်ပြီးတာတော်တော်စခန်းကြီးစခန်းဝေါ်လေးခုကိုကိုကန်တပ်တော် MD ကနှစ်ရက်တာထိုးစိုက်ဆောင်ခါပြီးနောက်မှာအပိသက်ရှင်မုံသိမ့်ရနေခါပြီးကတိုက်ပွေတော့မှာစိုက်သူမိုက်ဆရာကိုဖမ်းဆီးရမိခါကောစိုက်ကိုစီတန်းကရက်တာပြည်သူတီကိုတမန်တကာပိုင်မဲ့ထားပြီးကတအောင်းပြည်နေလော်ရှုံမျိုးနေပန်ဟုံရာဖက်တော့လန်နဂီနဲ့ခေါကင်ကွဲခံမျိုးနေကာလင်ရာဖက်တော့အိုင်မန်35တိုက်ခိုင်းရဟန်ရီနဲ့တဂရင်ပိုက်ခိုက်တိုက်ခိုက်ခါကောစိုက်ကိုစီနိုင်ခိုင်မျိုးနေစခိုင်တိုင်းကုန်းကိုမိမိရောမဟာမိတ်တက်ဒီကထဲလို့ထိုးစိုက်ဆောင်ခါလေးတော့ရန်သူစိုက်ကိုစီမန်တန်စခန်းနဲ့နိုင်ဖက်ကစခန်းကလန်နဂီနဲ့လေးစီကိုကင်ပိုက်ကူပြီးခါရရပြောင်းဝမ်တွေ့ဂျက်ဖိုင်တာနဲ့ပါနှိမ့်စစ်တကင်လာရောက်ပိုက်ခိုက်တိုက်ခိုက်ခါလို့လေညီနာမမေးသုံးဝေးထုံးပြန်ချက်မှဖော်ပြထားပါရယ်တစိုက်တိမှာပါမြောင်းမအေနဲ့စိုက်ကိုစီတဲတော့
ထီတွေ့တိုက်ပွဲဖိုက်ပြီးနောက်မှာစိုက်ကိုစီကမျိုးတော်ကောင်းလေးမနာတောင်ကြားစာစိုက်ဆင်းနေတဲ့တောင်ကိုလေးပြောပါချင်ပါတယ်။မြောက်မှာဒီဇင်မာလာခါနီကရခိုင်တက်တော်အင်းနဲ့အကရန်ဖတ်စိုက်ကိုစီတဲရောကထီတွေ့တိုက်ပွဲဖိုက်ပွားခါပြီးနောက်မှာဒီနေ့ဒီဇင်မာလာခနိုင်နေမူထားကစားလို့စိုက်ကိုစီတက်ဖွန်အဒီစာမျိုးတော်ကောင်းလေးမနာလန်လန်လန်လာလူဒီကိုတောင်ကြားစာစိုက်ဆင်းနေလို့သိရပါတယ်။ဒီနေ့မူတော်ခေါင်းနိုင်လောက်ကအစားလို့ဒီကူချင်းဒီမြောင်မျိုးတော်ကြောက်ရိတ်ကြီးညိုပန်စီအလေးစီဘောလုံးကတော်ရလန်ခွားစုံအပါဝါရောက်ွက်တီမှာလန်လန်လန်လာဒီကိုတောင်းတဲ့ကျကျဆိုင်စီလို့ဟိနေလို့မြို့ခန်ဒီကပြောရင်ရောပိုက်ဆိုင်စီကကရန်ဖတ်ဆိုင်ကိုစီတဲဖုံအဒီကခီလာပီသူဒီကိုမကရဝဲမနာသာစီစောခင်ခံမှုဒီဟိနေလို့လေဆိုပါရင်ဒီဇင်မာလာခေါင်းနိုင်ကမြောင်မျိုးငွေတော်ပေါ်တိုင်ထာနာမှာရခိုင်တဲတော်အင်းနဲ့ကရန်ဖတ်ဆိုင်ကိုစီတဲရောကတိုက်ပွဲဖိုက်ပွဲခါစမှာစိုက်ကုန်စီတဲဝန်လေးယောက်တီးဆုံးလာပြီးကငါရတဲ့အားကြီးလိုက်လို့ညီနာမပဲသုံးဖွဲကထုတ်ပြန်ထားပါတယ်။ရခိုင်ပြည်မှာကုန်ခနယ်ပြည်မှာလာစစ်သွန်းနေကစားလို့ရခိုင်တဲတုံနဲ့စိုက်ကုန်စီတဲရောကတကြောပိုင်တိုက်ဝီတီဖိုက်ပွဲလို့ဟိစမှာနိုင်ငံတော်အရှုံးနဲ့စွာသာရောင်းဆိုင်နေရတဲ့စိုက်ကုန်စီသာအပရိုင်မေးပြည်သူတွေကိုမတရားဖမ်းဆီးစာတိုက်ဖဲဇာတိကိုနှိမ့်စေရဆဲဆက်တိုက်ပြုလုပ်နေရပြောင်းနေဒီကိုပါဥပဒေမဲ့စီနောင်းဝါရပနာလူမဆန်တာစိုက်ဆင်းမှုတွေကိုလည်းပြုလုပ်လို့ဟိနေပါတယ်။ဆလာဘီကဘူးတိတော်ကဒေသခံအပရိမေးပြည်သူလျောက်ကိုအကရန်ဖတ်စိုက်ကိုစီဖမ်းဆီးရတဲ့တရံကိုလေးပရိုဗိုင်းချမ်ပါရင်ရခိုင်ပြည်ဘူးတိတော်မြို့နယ်ရာမရခိုင်ရွာကအပရိမေးပြည်သူလျောက်ကိုဒီနေ့ဒီဇင်ဘာလခနေ့ရက်မော်တော်လေးနိုင်မီနီ30မှာဘူးတိတော်ခေစားရဲ့ကရန်ဖတ်စိုက်ကိုစီတဲကနေဒီသောဝါရောက်ဖမ်းဆီးခေါ်ဆောင်လိုက်လို့တရံရာကြီးပါရင်ဖမ်းဆီးခံရလူတွေကတော့ကဘူးတိတော်မြို့နယ်ရာမရခိုင်ရွာကဥရှင်မုံ40နိုင်ဥဟိုဆိုင်ခေါက်စင်နိုင်ဥဖြူတန်းငော့စင်နိုင်နဲ့ဥမတော်ဝငှက်စီသူနိုင်ကိုဖိတ်ခဲ့ပါရယ်သူတို့လျောက်ကိုဘူးတိတော်ခေဆိုင်စိုက်ပြွားကစိုက်ကုတ်ကြီးတဲဖွန်နှိုက်စင်နဲ့တဲမနှိုက်စင်နိုင်ကတဲဖွန်အောင်သွန်စင်စိုက်ကုတ်ကြီးတဲဖွန်စုစုပေါင်းငှက်စီလောက်ကဖော်ကနှိုက်စင်နဲ့ရောက်လာပြီးကတအိမ်ဝတအိမ်ထွက်စိုက်စီပနာဖတ်ယုံလာစားလို့တရားပါရယ်စိုက်ကုတ်ကြီးတဲဖွန်အရီကယုံလျောက်ကိုဘူးတိတော်ခေဆိုင်စိုက်ပြွားတော့ခေါ်ဆိုလောက်ခိုင်လို့တရားပါရယ်ကောဗာမြန်မာရှောင်းနေယောမူမူတိုက်ပွဲစိုက်သူပန်စရောင်းနဲ့လန်နေခရန်စရောင်းကို KNU ထောက်ပြနေတဲ့တော့မူမူတိုက်ပွဲမှာသင်းစီရာမင်ခါရီစိုက်သူပန်စရောင်းနဲ့လန်နေခရန်စရောင်းကိုကြောင်မျိုးသားစီရုံး KNU ကဒီဇင်ဘာလခရိုင်းညစာပိတ်ခနိုင်နာရီမှာထောက်ပြန်ပါရီထောက်ပြန်ချက်မှာကိုသူလေးအောက်ရှော်ရင်းနေမင်းညုံလေးပောင်ခရိုင်မူမူဘော်ကြီးစိုက်ကုတ်စီစခန်းဒီကိုကြောင်မျိုးသားလွိုင်မော်ရီတိုင်မလို့ KNL လက်အောက်ခံတိုင်ရောင်တိုက်ပွဲဒီနဲ့တူလန်ရီပူပိုတိုက်ပွဲတို့တိုက်ပွဲဒီဖိတ်ပွားရှင်တော်လန်နဂရီလန်နရှိဒီကိုသင်းစီရာမင်ခါရီလို့ဖော်ပြပါရီယောင်ဘရန်ကင်မရာငေါ်ရာကိုစီစကန်တော်ဝမ်ရောက်တိုက်ဆွေတော်ရီခါလာရာရှိုက်စီလေးစကန်ကလန်နရှာအញ្ញန်ခံခါခိုက်တဲ့စိုက်ကုတ်စီတိုက်ပွဲဝင်စစ်ကိုရောက်စရောင်းကိုလေရာထူးအဆောင်နဲ့တကွာထောက်ပြန်ထားစော်လေဖရိုက်ပါရီယောင်ဖန်စီရာမင်ထားရီစိုက်သူပန်းစစ်ကိုရောက်နဲ့မင်းသားစုဝ20လျောက်ကိုစိုက်သူပန်းဥပဒေနဲ့ညီထင်းသိမ်းစောက်ချထားရီလို့သိရပါရီယောင်လန်နရှာအញ្ញန်ခံခါခိုက်တဲ့ခါလာရာရှိုက်စီလေးတိုက်စကန်ကတိုက်ပွဲဝင်စစ်ကိုရောက်စရောင်းမှာဘူမုံဆောင်ဟင်းလူ၁ယောက်ဘိုဂရီဆောင်ဟင်းလူ၂ယောက်ဘိုအဆောင်ဟင်းလူ၃ယောက်တိုက်ဂရိုင်ဆောင်ဟင်းလူ၆ယောက်ဘရောင်းဒူတိုက်ဂရိုင်ဆောင်ဟင်းလူ၃ယောက်နဲ့တိုက်သောဆောင်ဟင်းလူ၄ယောက်ကိုဖိတ်တယ်လို့ KNUE ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆယ်လီဘရီကရှောင်းနဲ့ရှမ်းပရီအစားကော်လံဘေးမှာစိုက်ကုတ်စီဘုံဂရီတိုက်ခိုက်မှုကြောင့်၂ယောက်သေဆုံးပြီးကဲ၃ယောက်ထိခိုက်တဲ့ရိုင်းကားတွေတရမောကရှောင်းနဲ့ရှမ်းပရီအစားမဘင်းကိုကော်လံဘေးမှာဒီဇင်ဘာလခရိုင်ကရိုက်သတီစီနွန်လာရဲ့လှိတ်ကောက်တစီကိုစိုက်ကောက်စီကလီဂရိုကနေဘုံကရီတိုက်ခိုက်မှုကြောင့်အပရိမေပရီသူ၂ယောက်တီဆုံးမနာ၃ယောက်ထိခိုက်တဲ့ရိုင်းကားတွေလို့ဒေသခံတွေကပြောပါရီဖလိုက်စော်ဒီဇင်ဘာလခရိုင်နင်းခုံဘေးတနာရီလာကရောက်နေတာအနိမ့်နာမှာတိုက်ပွဲဖိုက်ပွားစားတီလုံအောင်မင်းဘေးမာဘေးမိုတီတို့လာရဲ့လှိတ်ကောက်တစီကိုစိုက်ကောက်စီဂျက်ဗီတာတစီကဘုံကရီတိုက်ခိုက်ခါစော်ဖိုက်ပါရီရောင်ဘုံကရီတိုက်ခိုက်မှုကြောင့်အမျိုးသား၂ယောက်မှာနီရာမာပေါင်ပွေရှောင်းပြီးတီဆုံးခါမနာကျန်ခရီးတဲ့သူယောက်မှလေပရမန့်ထန်တန်တန်ရိုင်းကဆိုဖရိုက်ပါရီယောင်ဘရန်စိုက်ကုတ်စီတိုက်ဆိုမရိုင်းမပရီနီရာအမြောက်ဘရမတိုက်ပွေးတီးဟင်းနေတဲ့နေရာလေးကိုဥတီတိုက်ခိုက်နေဆိုမဟုတ်ဘဲအပရိမေရိုက်သားပြည်သူတီကိုရေရေရှဲဟင်းဟင်းတိုက်ခိုက်မှုတီပလော့လာနေဆိုကြောင်းအရိုက်သားပြည်သူတီမှာနေစင်တဲ့အများထိခိုက်တည်ဆုံနေကြတာဆိုလေဖရိုက်ပါရီထေရူရတောင်ရိုင်းနဲ့လာအိုနိုင်ငံလမ်းမွန်လုပ်ငန်းကိုကမ္ဘာ့မွေနေဖရိုက်ယူနက်စကိုတိုက်မဲ့လိုက်တဲ့တောင်ကိုလေပရိုပရာပီရှင်ပါရီထေနေကံမှာနှိမ့်စိန်နှိမ့်တဲ့အေဘီလာထင်မှာသုံရက်ကကြောင်ပါလဲဟင်းရီစွန်ဂရန်ထေရူရာသံဂရန်ရီတပောင်းရဲ့ချင်းမှုနဲ့လာအိုနေကန်ကလမ်းမွန်လုပ်ငန်းတို့ကိုကမ္ဘာ့ရဲ့ချင်းမှုအမွေနဲ့ဖရိုက်ယူနက်စကိုကဒီဇင်ဘာလခရိုင်းနီမှာစိုင်းမိုက်လိုက်တယ်လို့ထောက်ပြန်ပါရီရောင်ကမ္ဘာ့ရဲ့ချင်းမှုအမွေနဲ့ဖရိုက်ရီရှင်မွန်ကိုဘိုဆနာနေကန်ကာစီမရိုမှာဒီဇင်ဘာလ၄ရက်နေ့ကနေကိုရီးယားအထိကြောင်ပါနေရဲစီရှိုက်ကင်မရာ
UNESCO ဝေးအစီအဝေးမှာ Rich Sunbury ကထောက်ပံ့ခရင်ကလေးဆိုဖိပါရီယောင်ဘရန်ထေဝန်လီရှောစေတာထွေးစင်က UNESCO ကြီးကဘာရဲ့ကြီးမွန်အမည်နဲ့ Rich ရဲ့ company အလုံးကိုကျေးဇူးတင်ကြောင်ပရိုဂရမ်ခါပြီးကနှိမ့်ဆက်အေဗီလာရောက်တဲ့သူရက်ကကြောင်ပါလင်းဟင်းရဲ့ထိတ်ဆုံကရန်တန်ကရန်ပွေတော်ကိုလာဖို့2024ခုနှစ်မှာအေဗီလာတလားလုံးကြောင်ပါလာဖို့ဖိတ်တယ်လို့ခရင်ကခါပါရီယောင်ဘရန် UNESCO က Rich ခါရီလာအိုလက်မွန်လောကင်မှာလာအိုနိုင်ငံကအမျိုးသမီးတိစွာယွန်လက်မွန်လုပ်ငန်းကိုအဆုံးပြုမနာအကာအကွယ်နဲ့ခိုင်ခိုင်းစီဖို့အတွက်သူတို့ဤရူရာစကိုက်တီပေါ်မှာနာဂာဒစိတီကိုရဲလောက်တီထွန်လို့ဆိုပါဘူးရီရှိဘောဆုံရကဆိုပါဖိုင်ပါရီကောဘရာကိုထမ်းကြအောင်ဂုရုခမှလည်းအာဇာတောင်းနေပါတော့လှည့်ပြီးခဲ့ပါမယ်နမေမာလာကွန်ဆုကစားသမားစုကိုမိုက်ခွေယာဆောက်ခုလောက်ရဲ့တောင်းကိုပရိုဗိုင်းချင်ပါတယ်ပရီမာလိုက်ပေဝီဘရီခရဲ့နမေမာလာတလားတာကိုဆုံကစားသမားစုကိုမာယူနောက်ကလူဟယ်ရီမက်ခွေယာကဆွဲခူရာဟီလာလို့တည်ရပါရင်မက်ခွေယာဆိုမာယူတောင်းရင်နမေမာလာရှင်ပွဲမှာပရီမာလိုက်သုံးပွဲမှာအကိုဆုံးခီဆွမ်းပြကစားနေခဲ့ရတော့ဘရိတ်တရီဂုံပြူမီပီဆောင်ကိုခံခါကြပါဘရီခရာဒီကခီဆွမ်းကြဆောင်လာလို့စူစူပေါ်ရှိုက်ပွဲရပါဝင်ကစားခွန်ရာခရီမက်ခွေယာဆိုဒေကူရာဒီမာတော့ခါပေပွဲဆိုစင်ကာပွဲကစားထားပြီးခင်ချန်ပယ်လဲမှာဒုကူတောင်းယူထားမနာအကိုဆုံးတက်တည်ပြထားနေခါကြပါမက်ဂွေယာဆိုလွန်ခါရဲ့နှိုက်ထူတဲ့စီကိုခနိုင်ကလက်စတာတောင်းကနေဆိုင်ရှင်တော်ပရိုဂျီပေါ်တန်ရှိုက်စင်နဲ့ရာဟီလာပြီးနောက်မှာဝေဖန်မှုနည်းနဲ့ရောင်းဆိုင်နေခါဆိုလေးဖေဖော်ရင်ဟုတ်ပါတယ်မရှန်နီယိုဆယ်လရီကေ PSG ကိုသမားဒွိုင်းနဲ့ရိုင်မာကိုနှိုက်ပွေးပေးပေးနိုင်ရှာမယ်တဲ့တော့မော PSG ကိုသမားဒွိုင်းနဲ့ရိုင်မာဆိုလီဟာဘာအသောင်းနဲ့လီဂူဝမ်ပွေးစင်မှာဒဲတဲ့အနေငိုင်းနဲ့ထောက်ပေးခံခါရတဲ့အတွက်တက်စတောင်းလေလီအသောင်းလုံးနဲ့လီဂူဝမ်ပွေးစင်နှိုက်ပွေးအတွက်ပွေးပေးပေးနိုင်ရှာမယ်လိုက်တယ်လို့ပရန်သလီအော်ရှော်ရီဖေကလီဇာမာလာခရိုင်းနီမှာကြေငါပါတယ်အီတလီလယ်ရီဇွန်ဒွိုင်းနဲ့ရမ်မာဆိုဒီဇမလာသူနယ်နေကကစားတဲ့ရောင်ပွဲမှာခရီထောင်းတဲ့ဘိုလုံရှောင်းတော့ဇမောလီဟာဘာတောင်းတိတ်ဆင်မှုဂျိုးဆူကာစီမီယာကိုကြာမင်ခါရတဲ့အတွက်ပွေးရှင်စင်မနီမှာပေါအနေငယ်နဲ့ထောက်ပေးခံခါရဆိုဖိုင်ပါရီ PSG အတွက်ပြိပွေးစုံရှိတ်စီသုံးပွေးကစားထားတဲ့ကိုသမားဒွိုင်းနဲ့ရမ်မာအနေနဲ့လီဂူဝမ်ပွေးစင်နှိပ်ပွေးကိုလွှင့်ရှို့ဖို့ဖိတ်ကလေးဒီဇမလာစေသူနယ်နေဒုမနယ်ကစားဖို့ချန်ပီယံလိပွေးအတွက်ပါဝါကစားနေဖို့ဖိတ်တယ်လို့သိရပါရီနောက်ဆုံးအနေနဲ့ကိုသမားဖော်စတာကိုစဘာစာချုပ်တိုးလိုက်တဲ့တံတားဝင်လေးပြောပါချင်ပါတယ်။တိုးရင်ဟန်ကစဘာအတောင်းစွာအတောင်းဤအရန်ကိုသမားဖရေဇာဖော်စတာကို2020ခုနှစ်ရာသီတကုန်အထိစာချုပ်တိုက်တဲ့တိုးမြောင်းလိုက်တယ်လို့ဒီဇင်ဘာလခန်းအနီးမှာပြောကြလိုက်ပါတယ်။ကျွန်တော်စဘာအတောင်းနဲ့စာချုပ်တိုက်ရှော်ခွန်ရလို့ဝမ်းသာပါတယ်။အတောင်းအတွက်အကောဆုံးနေရာကနေပါဝါကရူဇာပီလာပါဘူးလို့ဖော်စတာကအတောင်းဝိုင်းဆိုင်မှာပြောပါတယ်။အသက်35နှစ်ရဲ့ဖော်စတာသာစွန်တတန်ကထွက်ခွာလာပြီးနောက်မှာ2020ခုနှစ်ဇန်လမှာစဘာတော်ပြောရည်လာပနာအတောင်တန်းပွင့်နှိုက်စေပအောင်ကြဲထားဝရင်ဂူသမားဖော်စတာဆိုနှိုက်တော်စီလေးခုနှစ်ကနေ2020ခုနှစ်အတွက်စွန်တဲ့အတောင်တော်ပြီးမြောက်လေး140ရှိုင်းပွဲပအောင်ကြဲပြီးခါပါရင်ဟောပါရင်ဒီနေ့ညစာဖက်တော်တော်နေ့ကိုကျွန်တော်ထွက်ဆောင်တဲ့အတူမရှောင်းညတို့ကပရိုဂရမ်ပြီးခါဆိုဖိုင်ပါရင်ကျွန်တော်တို့ American Pieces Media ကနေထောက်လောင်းပြီးနေတဲ့တောင်းစီလေးကို Facebook Page, Website, YouTube, Telegram Channel နဲ့ Google Podcast တို့မှာ One Round Not On Every Game Android Phone တွေ American Pieces Media Application ကို Google Play Store မှာ Download လုပ်နာ Not On နေပါတယ်။အရခပြည်သူပြည်သားမိဘပြည်သူပေါ်တော့ကျမ်းမာရောင်းလဲစိတ်ပေါ်အင်ရှိုင်းပြီးကလည်းကုံတွင်းနေရတဲ့အခန့်ကြီးကြတဲ့ကနေအယောင်ဆုံးလမ်းမြောင်းနေပါစီလို့အကျွမ်းတို့ American Pieces Media ညီကိုမတို့မှာတော့ကစူတောင်းမိတ်တာပို့သားလိုက်ပါရယ်။နောက်ထပ်အပီကလိုလေးကျေးဇူးအထူးတောင်းပါရယ်။